ါပါသမီးနာမင်းရမင်းတို့ဆံပါကျွန်တော်ခိုးဖတ်ဖို့မီဒီယာကအင်တာဗျူးရလေးကိုပြန်လည်ဖိတ်ကြားပေးသွားမှာဖြစ်ပါတယ်ညနိုးစီဝိုင်းတက်ကတော့မှာကိုဝင်ပြိုင်တော့သဘောကွင်းရခဲ့တယ်အချင်းရဆပြီးတော့အကြောင်းသူအကြောင်းသားတွေကညနိုးကိုစပင်းရှိရှိလေးနဲ့ရပန်းစေဆိုပြီးတော့ခေါ်ကြတယ်။ညနိုးကိုတယောက်ဆောင်လောကလေးကိုစတင်ပြီးဝင်နိုင်အောင်မိတော်မြောက်ပေးတဲ့သူက US ကအဆိုတော်ဦးလေးဝင်နိုင်ဆိုတော့ဖြစ်ပါတယ်။ဦးလေးဝင်နိုင်ဆိုရင်တောသူလေး 7MB ကိုညနိုးပထမအဆုံးရိုက်ကူးခဲ့တယ်။အဲ့ဒီ MB လေးကိုမန္တလေးမြို့မှာ producer ဘဘကိုတင်ကျော်ကင်မရာမန်ဝက်ချီနဲ့ director မန္တလေးသားသူရာရဲ့တင်ပြလမ်းညွှန်မှုနဲ့သူအမီတုံးဘုံကိုမျိုးစတဲ့ရိုက်ကူးခဲ့ပါတယ်။အဲ့ဒီအမီတွေရတဲ့အခု live မှာထွက်ရှိနေပါပြီ။ညနိုအညာဆပြီးတော့ညနိုကိုသမင်းရှိရှိလေးနဲ့တယောက်ဆောင်မင်းသမီးဆိုပြီးတော့ဒီလိုတိလာကြပါတယ်။ဟုတ်ကဲ့သမင်းရှိထားတဲ့သူမှာတော့ခက်ခဲတော့ရှိကြပါတယ်။သမင်းတိုးတဲ့သူနဲ့သမင်းရှိတဲ့သူကိုနိုင်ရှင်ကြည့်လိုက်မယ်ဆိုရင်သမင်းတိုးတဲ့သူကနေရာထိုင်ရတာပုပ်ပပနဲ့အဆင်ပြေတယ်လို့သမင်းရှိတဲ့သူတွေကကြတော့သွားတာလာတာနေတာထိုင်တာအဆအဆရရယူဆိုင်ပေးရပါတယ်။ဒါမဲ့မြန်မာသပင်းရှိတာကိုငငယ်လေးတည်းကနှစ်သက်ပြီးထားတဲ့အတွက်ကြောင့်အခက်ခဲလို့တော့သိမရှိပါဘူးဒီလိုအခက်ခဲမရှိတာလည်းမြန်မာကိုနောက်ကနေပြီးတော့မေယာပတ်မှုပြင်မှုတွေကြောင့်ပါသပင်းနဲ့ပတ်သက်ပြီးအမှတ်တရအလွဲဆိုရင်မြန်မာကခေါင်းလျှော်ပြီးတိုင်းဟိုသပင်းဖားလာလေးချပြီးတော့ထိုင်နေရုတ်တရက်ထားလိုက်ရင်သပင်းကိုခဏခဏတက်နေမိတာတော့ဖြစ်တတ်ပါတယ်သပင်းကိုဖျက်လို့ဖို့ရှိလားညနိုးကအမှုပညာလုပ်ငန်းကိုဒီစပင်ရှည်ရှည်လေးနဲ့ဆက်လက်ပြီးလုပ်ဆောင်သွားမှာဖြစ်တဲ့အတွက်ကြောင့်ဖျက်လို့ကိုအစီအစဉ်တော့မရှိသေးပါဘူး။ညနိုးရဲ့ပရိသတ်တရားလည်းညနိုးကိုစပင်မဖျက်ဖို့ခဏခဏလာလာပြောကြပါရစေ။ညနိုးစပင်ကမြေကြီးနဲ့ထိနေတဲ့အတွက်ကြောင့်အပြင်းသွားတာပဲဖြစ်ဖြစ်ကျောင်းသွားတာပဲဖြစ်ဖြစ်ဇလုံးထုံးသွားလိမ့်ရှိပါရစေ။နောက်ပြောညနိုးအိမ်မှာနေလည်းခေါက်ကလေးနဲ့စပင်ကိုညှက်တင်ပြီးလိတ်တင်ထားလိမ့်ရှိပါရစေ။မြန်မာဆန်ဆန်နဲ့နန်းဆန်နဲ့ကောင်မလေးလိုတည်ကြရဲ့နော်။ TikTok Remillion View ပေါက်တော့ခံစားချက်TikTok Remillion View ပေါက်တော့ဝမ်းသာမိပါတယ်။ညီမမိတ်ကလေးတယောက်ရဲ့မျိုးလှပတဲ့ရင်ကျေးတဲ့ညီမဆန်းဆန်းပုံစံလေးနဲ့သပင်ရှည်လေးကိုပရိသတ်တွေကြားမှာချပြန်ခွင့်ရတဲ့အတွက်ကြောင့်ညီမမိတ်ကလေးတယောက်အနေနဲ့ဝမ်းသာကုန်မိပါတယ်ရှင်။ဟုတ်ကဲ့ညီတို့ကတော့ Miss Grand Wedding ဝင်ဖို့အစီအစဉ်တော့မရှိပါဘူး။ဒါပေမဲ့ညီတို့ကကျောင်းမှာ Miss Grand မြန်မာကလာရောက်ကျင်းပတဲ့ Miss Wine ကို2020ပြိုင်ပွဲမှာတော့ဝင်ရောက်ရှင်ပြိုင်လို့ပါတယ်။အဲ့ဒီပြိုင်ပွဲမှာမြန်မာက Miss Popular Award ဆုနဲ့ Miss B တင်ဝင်တဲ့ဆုနှစ်ဆုကိုရရှိခဲ့ပါတယ်။ဟုတ်ကဲ့မြန်မာရဲ့ခံယူချက်ကမြန်မာကမြန်မာဆန်းဆန်းပုံစံလေးနဲ့ရည်ကြီးတဲ့ပုံစံလေးကိုဥပညာမှာခြားပြခွင့်ရတဲ့အတွက်ကြောင့်ဂုဏ်ယူမိပါတယ်။ရှင်းဆက်ပြီးတော့လည်းမြန်မာကမြန်မာဆန်းဆန်းရည်ကြီးတဲ့ပုံစံလေးတွေကိုခြားပြဖို့ဆုံးဖြတ်ထားပါတယ်ရှင်။မြန်မာကိုဖုံးဆက်ပြီးတော့ကြော်ညာရိုက်ဖို့တွေ MVI ဖို့တွေလာပြီးတော့ကန့်လန့်ထားတာလေးတွေတော့ရှိပါတယ်။ကျောင်းမှာ popular ဖြစ်တဲ့အပေါ်ခံစားချက်ကျောင်းမှာ popular ဖြစ်တာတည်းဆိုင်ရင်မြန်မာကမြန်မာကိုအမကြီးတွေညီမလေးတွေကဝါမီရောချစ်ကြတဲ့အတွက်ကြောင်းပြောပါရယ်မြန်မာကဖျားသွားရင်မြန်မာဆန်တဲ့ပုံစံလေးနဲ့သဘင်လေးချပြီးဖျားသွားတော့ဖျားမှုလာကြတဲ့သူတွေရဲ့အာရုံစစမ်းမှုကိုလည်းခံရပါတယ် foreigner တွေကလည်းမြန်မာကိုတမှုရိုက်ဖို့ခွင့်လာတောင်းကြတဲ့အတွက်ကြောင်းမြန်မာကမြန်မာမိန်းကလေးတယောက်နဲ့ကိုယ်ကိုပုံယူမိပါတယ်ရှင်မြန်မာသားတွေလည်းကားတွေရတဲ့ဟုတ်ကဲ့မြန်မာကငငယ်ကလေးကကတာကိုဝါသနာပါတယ်။ကျောင်းဆောင်ကြီးတွေမှာလည်းတခါတလေကဖြစ်ပါတယ်။အခုလိုအိမ်မနေနေရတဲ့ချိန်မှာမန္တလေးကအလင်းတင့်မြန်မာမှုအကားဖွဲရဲ့ဆရာဆရာမတွေရဲ့အကားလေးတွေကိုကြည့်ပြီးတော့ like ဖြစ်ပါတယ်။ဟုတ်ကဲ့မြန်မာကိုအားပေးကြတဲ့အတွက်ကြောင့်ချစ်ပေးကြတဲ့အတွက်ကြောင့်ကျေးဇူးထူးတင်ပါတယ်။မြန်မာကလည်းဒီထက်ပိုပြီးတော့အောင်မြင်အောင်ဆက်လက်ပြီးကြိုးစားသွားမှာဖြစ်တဲ့အတွက်ကြောင့်မြန်မာကိုအားပေးကြပါမြန်မာလည်းမြန်မာပြည်သက်ကြီးကိုအများကြီးချစ်ပါတယ်လို့ပြောရှင်ပါတယ်ရှင်။ကျေးဇူးတင်ပါတယ်ရှင်။